ဟေ့တင်းနဲ့ပေါင်းရင်ဘယ်လောက်ရလဲ4ရမှာပေါ့ကွာပေါက်ကရတင်းနဲ့ပေါင်းရင်6ရတာဟာ4ပါကွာမယုံရင်ဟိုကောင်တွေကိုလည်းမေးကြည့်လိုက်အောင်6လေ တင်းနဲ့ပေါင်းရင်6ရရဲ့လေ 6ရတာ အေးလေ6မှန်းအတိသားကြီးကိုပြန်ပြောတင်းနဲ့ပေါင်းရင်ဘယ်လောက်ရလဲ 6ရရဲ့ဘော်ရာတို့ပတ်ဝန်းကျင်မှာအခုလိုအဖြစ်မျိုးကြုံမှုလားဗျဘယ်ဟာအမှန်ဘယ်ဟာတော့ဖြစ်အမှားဆိုတာအထင်သားကြီးပေါ်နေရနော်ဒါပေမဲ့ကိုသိထားတဲ့အမှန်ကိုရဲရဲကြီးမပြောရဲဘဲနဲ့ဒူအများအဖြေတဲ့အဖြေအများရဲ့ယူဆချက်ခံယူချက်နောက်ကိုလိုက်သွားတာမျိုးပေါ့ဒါဆိုလူတွေကဘာလို့ကိုအမှန်လို့ယူဆထားတာထက်အများနောက်ကိုပဲလိုက်သွားရလဲကဲဒီနေ့တော့ဒီအကြောင်းတွေပြောကြမယ်ဗျာ The safety in numbers. ပထမဆုံးကတော့လူတွေအသွေးအသားထဲမှာကိန်းအောင်နေရဲ့အသက်ရှင်ရေးဗီဇဖြစ်တဲ့အများနဲ့ဆိုပို့ပြီးလုံခြုံတယ်တယောက်တည်းဆိုဒုက္ခရောက်နိုင်တယ်လို့တွေးတတ်တဲ့လူသဘာဝကြောင့်ပဲဒါကို the safety in numbers ဆိုပြီးပြောကြတာကိုယ့်ဘက်မှာလူများရှိလေ safe ပို့ဖြစ်လေပေါ့ဗျာအတွေးအခေါ်တွေအမြင်တွေယူဆချက်တွေသဘောထားကွဲလွဲတဲ့အချိန်မျိုးကြတော့ကိုယ်ခံယူချက်ထက်လူအများရဲ့သဘောထားပိုပြီးအရေးကြီးနေတယ်လို့တွေးမိပါအောင်ဒီသဘောကဖုံးရှိပဝေသနီကြောက်ခဲ့တယ်လို့ပြောလို့ရတယ်လူတစ်ယောက်ကသူ့ဘော်ဒါရီနဲ့တူအေးစိထိုင်နေနဲ့အဲ့ဘော်ဒါရီကရုတ်တရက်ကြီးဘာမပြောညာမပြောအလန်တကြားထပြေးကြရဆိုတော့အဲ့လူကဖြောက်နေဘာလို့ထပြေးနေကြရလဲလို့အရင်မေးမနေတော့ဘူးသူလဲအော်တိုထပြေးတော့တာလူအများကြီးထပြေးနေကြတော့တေချာဘောအနေရရှိလို့ဖြစ်မယ်အနောက်ကကြားမြန်းလိုက်လာလားငါမပြေးရင်ငါအတွက်အနေရရှိတယ်ဆိုရဲ့အတွေ့အချက်ချင်းဝင်လာတာပေါ့ဗျာအဲ့တော့မှန်လားမှားလားလဲစဉ်းစားမနေတော့ဘူးအသက်ရှင်ဖို့ကိုပဲဦးစားပေးလိုက်တာနောက်ဥပမာတစ်ခုကညတော်မှောင်တဲ့ချိန်ကိုကအလုံးနောက်ကျလို့ဘတ်စကားမမီလိုက်ပဲနဲ့လမ်းလျှောက်ပြန်ရတယ်ပေါ့ရွေးစရာ2လမ်းရှိတယ်လူအရန်ပြတ်ပြီးတော့နေရဲ့လမ်းနဲ့လူစီပြီးတော့နည်းနည်းဝေးရဲ့လမ်းဆိုဘော်ဒါတို့ရောဘာရွေးမလဲဝေးရဲ့လမ်းဆိုအချိန်နည်းနည်းပို့ပေးရပါမယ်အရေးချောင်းဆိုလူစီရောအကူအညီတောင်းလို့ရတယ်လုံုံတယ်လို့ခံစားရတာမျိုးပေါ့အခုခေတ်မှာဆိုရင်တော့ social media trend တွေ challenge တွေဘာညာပေါ့ဗျာလူတိုင်းဒီဟာကိုလုပ်နေကြပြီကိုက like မလုပ်ဘူးဆိုရင်ကိုကပဲ trend တော့မလိုက်နိုင်ပဲကြံခဲ့သလိုလိုလူအတိုင်းဝိုင်းပဲဝင်မဆန့်တော့သလိုလိုမယုံမရောဖြစ်ပြီးတော့အတွေးပေါင်းစုံဝင်လာရောအဓိကကတော့ကိုတယောက်တည်းဆိုရင်ဒုက္ခရောက်မယ်အများတိုင်းလိုက်လို့ရင်ကိုအတွက် safe ဖြစ်တယ်ဆိုတဲ့အတွေးပေါ့Ash conformity experiment. နောက်တစ်ချက်ကဘော်ရာတို့ဆုံးဖြတ်ချက်တစ်ခုချရင်ကိုယ်ပိုင်အမြင်ကိုယ်ပိုင်ခံယူချက်နဲ့ပဲချရလို့ထင်လားတကယ်လူအများစုရဲ့အမြင်ကကိုယ့်ရဲ့အတွေးခေါ်ကိုပါလွှမ်းမိုးသွားနိုင်လောက်တဲ့အထိကိုစွမ်းအားကြီးရဲ့ဗျဒါကိုသက်သေပြခဲ့တဲ့နာမည်ကြီးသုတေသနတစ်ခုလည်းရှိခဲ့ဘူးတဲ့1952ခုနှစ်တုန်းကစိတ်ပညာရှင် Solomon Ash လုပ်ခဲ့ဘူးတဲ့ Ash conformity experiment နောက်တစ်မျိုးအခေါ်ဆိုရင် the famous line test ပေါ့အဲ့ဒါကိုပြန်လည်စမ်းသပ်တဲ့စမ်းသပ်ချက်တစ်ခုမှာလူ6ယောက်လောက်ကိုအခန်းတစ်ခန်းနဲ့ခေါ်ထားတယ်အဲ့ထဲမှာတစ်ယောက်ကပဲတကယ်အစမ်းသပ်ခံကျန်တဲ့9ယောက်ကတမင်ထည့်ထားတဲ့အစမ်းသပ်ခံအယောင်ဆောင်တွေအခန်းထဲမှာသူတို့ကပ်ပြားတစ်ခုထုတ်ပြတယ်အဲ့ကပ်ပြားပေါ်မှာမြင်းချောင်းတစ်ချောင်းဆွဲထားတယ်ဘေးနားမှာနောက်ထပ်အတိုးရှိမတူတဲ့မြင်းချောင်း3ချောင်းရှိတယ်သူတို့လောကမှာအဲ့မြင်းချောင်း3ချောင်းနဲ့ကဘယ်မြင်းချောင်းကရှေ့ဆုံးကမြင်းချောင်းနဲ့တူလဲဆိုတာကိုရွေးရမှာပေါ့တကယ်ကအရန်လွယ်အရန်လဲရိုးရှင်းပြီးတော့အဖေမှန်းလည်းအရန်ကိုတိတာနေတာဗျဆက်စချင်းမေကုန်း2ကြိမ်မှာတော့တိုက်ထားတဲ့9ယောက်လုံးကအဖေမှန်ရွေးပေးကြတယ်တတိယအကြိမ်လေးရောက်ထူးဆန်းတာတွေစဖြစ်လာပြီဟို9ယောက်ကတညီတညွတ်တဲကိုအဖေမားတစ်ခုကိုဝိုင်းရွေးပေးကြတာဗျအစမ်းသက်ခံဆရာသမားအလဲလဲရောက်တော့ကြောင်တောင်လေးဖြစ်သွားတော့ဗောဒါမဲ့ तू ကကိုယ့်မျက်စိကိုယုံကြည်မှုရှိနေသေးရောအဖေမှန်ကိုပဲရွေးလိုက်တယ်။ तू တယောက်တည်းအဖေမှန်ရွေးလိုက်တဲ့အချိန်မှာဘေးကအယောင်ဆောင်9ယောက်ကဟာဒီကောင်ဘာလားဆိုတဲ့ပုံစံနဲ့ဘူးကြီးကြည့်လိုက်ရတာဗျာ။ကိုယ့်မျက်စိမှာမြင်နေရတာတခြားရှေ့ကလူတွေအကုန်လုံးကယုံကြည်ချက်အပြည့်နဲ့ဖြေသွားတာတခြားဖြစ်နေတော့အခန်းထဲမှာစိတ်ပိုင်းဆိုင်ရာဖိအားအပြင်းထန်လာတာပေါ့။ဒီဖိအားကြီးကိုမခံနိုင်တော့လို့၄ချိန်မြောက်လဲကြအောင်။ तू လဲတွန်းဆုံနဲ့နောက်ဆုံးတော့ဟို9ယောက်ရွေးထားတဲ့အဖေမှားကြီးကိုပဲရွေးချလိုက်ရော။ဒီစံသက်ချမ်းကနေဗာတိလိုက်ရလဲဆိုတော့လူတွေကကိုခံယူထားတဲ့အမှန်တရားဘက်မှာရရရက်တည်ဖို့ထက်ကိုရောက်နေတဲ့ပတ်ဝန်းကျင်မှာအများနဲ့ဝင်ဆန်းဖို့သင်္ကွဲငှက်မဖြစ်ဖို့ပိုပြီးဦးစားပေးလေးရှိရပဲ
စိတ်ပညာအရလဲလူတွေကအပေခံအမှာကိုကြောက်ကြတော့တယောက်တည်းကွက်ပြီးမှန်နေမဲ့အစားအများနဲ့အတူလိုက်မှားနေရတာကိုပိုပြီးစိတ်အေးကြတာငယ်ငယ်ကစောင်းမွေးဖြေတော့ဘေးကလူတွေအကုန်အဖြေတစ်ခုရဲ့ရွေးနေကြတာမြင်မိသွားရင်ကို့ဖြေကမှန်နေတော့မှဟာငါပဲမှားနေရများလားဆိုပြီးတော့နောက်ဆုံးသူတို့လိုလိုက်ပြင်မိသွားမျိုးပေါ့ဗျာ Pluralistic ignorance. ဒီတစ်ချက်ကဘော်ဒါတို့ကိုယ်တိုင်လည်းဖြစ်ပူးကြမှာပဲဘော်ဒါတို့စာသင်ခန်းနဲ့ဒါမှမဟုတ်ရင်အလုပ်အစည်းအဝေးထဲမှာအရှင်းကတင်ပြပြောပြနေရကိုဘာဆိုဘာမှအောင်နားမလည်လိုက်တာမျိုးဖြစ်ပူးကြရမလားဘေးကိုလဲကြည့်လိုက်တော့အကောင်လုံးခေါင်းလေးတငိမ့်ငိမ့်နဲ့နားထောင်နေကြတော့ကိုတယောက်တည်းလက်ထောင်ပြီးမေးဖို့ကလည်းတွန်းဆုံနေရပြန်အောင်ကြံတဲ့သူတွေအကောင်လုံးကနားလေသဘောပေါက်နေတာကိုတယောက်တည်းထမင်းနေကိုကပဲငတုံးကြီးလိုအိတ်ငိုက်နေလို့ပဲလွတ်သွားတာလိုနဲ့ထင်ကန်းမှာစိုးနေတာပေါ့ဒါပေမဲ့စိတ်ဝင်စားဖို့ကောင်းတာကတကယ်ကျတော့ကြံတဲ့သူတွေလည်းအဲ့လိုပဲတွေးနေကြတာဗျအားလုံးပြီးသွားမှမင်းဟိုကနားလည်လိုက်လားဒီဟာလေးသဘောပေါက်လိုက်လားနဲ့ပြီးတော့တယောက်မှလည်းနားမလည်လိုက်ကြဘူးဒါကို pluralistic ignorance လို့ခေါ်တယ်လူတယောက်ကသတင်းမှားတစ်ခုကိုတင်ထားတယ်အဲ့ဒါကိုဖတ်မိရဲ့100မှာ90လောက်ကဓာတ်ရမှားနေရဆိုတော့စိတ်ထဲကသိကြတယ်ဒါပေမဲ့ဘယ်သူမှဝင်မရှင်းမဲနဲ့ငြိမ်ပြီးကြည့်နေကြတာဘာလို့လဲဆိုတော့တခြားသူတွေကဓာကြီးကိုလက်ခံနေကြရလားငါသာဝင်ထောက်လိုက်ရင်တခြားသူတွေကငါ့ကိုဝိုင်းတိုက်ခိုက်ကြမလားဆိုပြီးတော့တယောက်ကိုတယောက်အကဲခတ်ပြီးတော့ငြိမ်နေကြရလေနောက်ဆုံးတော့အဲ့သတင်းအမှားကြီးရပဲအမှန်လိုနဲ့လူကြားထဲကိုပြန်သွားတော့တာပဲဒါကဘာကိုပြရလဲဆိုသတ်မှတ်ချက်တစ်ခုသဘောထားတစ်ခုကိုကတော့နားမလည်ဘူးဒါမှမဟုတ်လက်မခံဘူးဒါပေမဲ့တခြားလူတွေကဒါကိုနားလည်တယ်လက်ခံတယ်လို့ကို့အုံနောက်ကယူဆလိုက်ပြီးဆိုရင်ကိုကလူအများကိုစန့်ကျင်ပြီးတော့မေးခွန်းတွေမထုတ်ရဲတော့ဘူးငင်းလည်းမငင်းတော့ဘူးအဲ့တော့မှားနေတဲ့ဟာကြီးကိုအော်တိုလက်ခံလိုက်တယ်လို့ဖြစ်တော့ကဲခက်တာကတော့အဲ့လိုတွေးတော့နေတာကိုတယောက်တည်းမဟုတ်ဘူးအကုန်လုံးကလည်းဒီလိုပဲတွေးနေတာဗျာ The bystander effect. နောက်ထပ်လေးလာတာတွေမှာ the bystander effect ဆိုတဲ့သဘောတရားတစ်ခုကိုထပ်တွေ့ပြန်တယ်အရှိမပြောပြခဲ့ရရင်လည်းခက်ဆင်ဆင်လေးပဲဗျကိုကတရက်အေးအေးဆေးဆေးလေးလမ်းလျှောက်နေမယ်ကိုရှိမှအစီအရန်တစ်ခုခုဖြစ်သွားမယ်ဒုတိယစိုက်ကယ်မောက်တာဖြစ်ဖြစ်ရုပ်တရက်လဲကျသွားတာဖြစ်ဖြစ်ပေါ့တကယ်လို့သာအဲ့ချိန်ပတ်ဝန်းကျင်မှာကိုတယောက်တည်းဆိုရင်တေးကြတယ်ချက်ချင်းကိုယ်တိုင်စေုံကားခေါ်ရဲကားခေါ်နဲ့ဝင်ကူညီပေးမိမှာပဲဘာလို့ဆိုရင်ငါသာဝင်မကူညီရင်ဒီလူသေသွားနိုင်တယ်ငါကူမရမယ်ဆိုတာသိနေလို့ပဲဒါပေမဲ့လူတွေအများကြီးရှိနေတဲ့နေရာမှာဒါမျိုးကြုံမယ်ဆိုရင်ရောပေါ်ရတော့ကိုယ်တိုင်ဝင်ကူမယ်ထင်လားဘေးနားမှာကိုလိုပဲရက်ကြည့်နေတဲ့လူအုပ်ကြီးကိုမြင်လိုက်ရတဲ့အခါဝင်ကူညီပေးခြင်းတဲ့စိတ်ထက်အများကြားရဲ့ရောနေခြင်းတဲ့စိတ်ကပိုပြီးအားကောင်းသွားတယ်ဗျဒီတော့လူတွေအများကြီးရှိနေတာငါမဟုတ်လဲတယောက်ယောက်ကတော့ဝင်ကူပေးမှာပဲလို့အရင်တွေးမိဖို့ကပိုများတယ်အားလုံးကအဲ့လိုပဲကိုယ့်ကိုစင်ကြေပေးပြီးတော့ခေါင်းဆောင်ကြတာပေါ့ဒါကို diffusion of responsibility လို့ခေါ်တယ်ဗျလူများလေတယောက်ချင်းစီရဲ့တာဝန်ယူမှုကနည်းသွားလေပဲဒါကကိုချင်းစာတရားခေါင်းပါသွားတာတဲ့လူအများကြီးရောက်သွားတဲ့အခါကိုယ်တိုင်ဥဆောင်ပြီးတော့ကယ်တင်ရှင်ကြီးမလုပ်တော့ဘဲနဲ့ဘာမှမသိရဲ့ဘေးလူတယောက်လိုရက်ကြည့်နေဖို့ကပိုပြီးလွယ်ကူသွားလို့ပဲဒါကြောင့်လေဒုက္ခရောက်နေတာတွေ့ရင်ဝေမကူညီပြတာမဖြစ်သင့်မှန်သိနေရအောင်မှလူများနေတူဒီတိုင်းရက်ကြည့်နေဖို့ပဲရွေးချယ်တတ်ကြတော့ပါဗျာဒီဗီဒီယိုကြည့်ပြီးွားလို့လက်တွေ့ဘဝမှာဒီလိုအခြေအနေတကယ်ကြုံလာခဲ့ရင်ငါတော့ရက်ကြည့်မနေချင်ဘူးဒါပေမဲ့တယောက်တည်းလည်းမလုံနိုင်ဘူးဘေးကလူတွေလည်းဝင်မကူပဲဒီတိုင်းရက်ကြည့်နေကြရဆိုရင်ဘာလို့အောင်မလဲသိလားတယောက်ချင်းစီကိုလက်ညှိုးထိုးပြီးတော့ဦးလေးကတော့စေုံကားခေါ်ပေးပါအန်ဒီကတော့ရဲကားခေါ်ပေးအဲ့လိုမျိုးတာဝန်ချပေးလိုက်ရင်သူတို့ခေါင်းဆောင်လို့မရတော့ဘူး Information cascade. နောက်ဆုံးတစ်ချက်ကတော့ဒီဘက်ခေတ်မှာအဖြစ်များဆုံးလို့ပြောလို့ရတယ်။ဘော်ရာတို့ဘိုင်းစာလို့အပြင်ထွက်စားတော့မယ်ဆိုတော့မုံဆိုင်နှစ်ဆိုင် A နဲ့ဆိုင် B ကိုတွေ့မယ်။ကဲဘော်ရာရီးစားလေးကိုဝယ်ကျွေးဖို့ပိုကောင်းတဲ့ဆိုင်ကိုရွေးချင်တာပေါ့ဗျာ။ဆိုင် A ကိုလမ်းကြည့်လိုက်တော့စားနေတဲ့သူတယောက်မှမရှိဘူး။ဆိုင် B ကကြတော့ဆိုင်ထဲမှာလူအပြည့်နေပါပဲ။ကဲဘော်ရာလာဆိုရင်ဘယ်ဆိုင်ရွေးမလဲ။ဟုတ်တယ်ဘော်ရာတို့တွေးသလိုပဲဆိုင် B ရဲ့ဝင်လိုက်မှာပေါ့။ဘာလို့ဆိုဒီလောက်လူကြီးအများကြီးစားနေတာကောင်းလို့နေမှာပေါ့ဆိုရဲအတွေးကအော်တိုဝင်သွားတာပဲလေဒီလိုသဘောတရားမျိုးကိုဘော်ရောက်နှစ်ရိုင်းကြုံနေရကိုဗစ်တုန်းကလည်းအဲ့လိုပဲအိမ်သာသုံးစက်ကူတွေအများကြီးဝယ်ကြတာမှတ်မိကြအောင်ပါပေါ့ကိုရှိမှလူတချို့ကအိမ်သာသုံးစက်ကူတွေဝယ်သွားတာတွေ့ရနဲ့ကိုကရောရောင်ပြီးတော့လိုက်ဝယ်ရောလိုအပ်လားဆိုတော့လည်းမလိုအပ်နေဘူးဟာသူများကြီးတော့ဝယ်နေကြပြီစင်ပေါ်မှာတိတ်တော့မကြမ်းတော့ဘူးငါလည်းလိုက်ဝယ်ဦးမဟေ့ဆိုပြီးတော့ဝယ်ချတော့တာပေါ့
social media မှာဆိုတဲ့တစုံတစ်ယောက်ဒါမှမဟုတ်အသင်းဖွဲ့တစ်ခုကိုမကောင်းသတင်းလွှင့်ထားတဲ့ post တစ်ခုတက်လာမယ်ပြီးရင်အဲ့ post အောက်မှာဝိုင်းထောက်ခံအားပေးတဲ့ comment မျိုး10ခုကနေ15ခုလောက်တွေးလိုက်ပြီဆိုတာနဲ့ကိုမသိစိတ်မှာကွာဟာဒီ post မှာပြောထားရတကယ်လားမသိဘူးဟာဆိုရဲစိတ်မျိုးအနည်းနဲ့အများတော့ဖြစ်လာမိရပဲဒါကြောင့်မလို့လေအခုခေတ်နိုင်ငံပေါင်းစုံမှာကိုအကျိုးစီးပွားအတွက်အယူဆအမှားတွေကိုဖြန့်ဝေတာမျိုးလုပ်ချင်ရင် post တစ်ခုအရင်တင်လိုက်မယ်ပြီးရင် account တွေအများကြီးသုံးပြီးတော့ဝိုင်းထောက်ခံတဲ့ comment တွေရေးမယ်ဒီ user တွေကိုထောက်ခံတဲ့လူတွေအများကြီးရှိရဆိုတဲ့ပုံစံမျိုးဖြစ်အောင်ဖန်တီးပြီးတော့တခြားလူတွေကိုပါလိုက်ယုံလာအောင်လို့ဆွဲဆောင်ကြတာလူတွေကလည်းတကူကူဆိုရင်လိုအပ်တဲ့သတင်းချက်လက်တွေကိုကိုယ်တိုင်ရှာဖွေပြီးတော့စုံဖြတ်ရမှာပြင်းတော့ဖြက်လန်းနည်းနဲ့အများပြောတဲ့နောက်ကိုပဲလိုက်သွားကြတော့တာနောက်ဆုံးလူတွေယုံတာအမှန်တရားမဟုတ်တော့ဘူးလူအများရဲ့အပြုတ်မှုတွေပဲဖြစ်သွားတော့တာပေါ့ဗျာအဲ့လိုပြောလို့လူအများလောက်တာလုံးဝလိုက်မလို့ရဘူးတော့မဟုတ်ဘူးနော်ကိုယ်တိုက်မှာမီးလောင်လို့အကုန်ဆင်းပြေးကြရင်ကိုယ်လည်းလိုက်ပြေးရမှာပဲ ယောက်ျားကြီးပြေးကြအောင်လေ အဲ့ခါကျငါသူများလောက်တာလိုက်မလို့ဘူးကွာဆိုပြီးတော့အယူထားလို့တော့မရဘူးပြောချင်တဲ့ point ကလူအများနောက်လိုက်တာပြဿနာမဟုတ်ဘူးဗျဘာလို့ဘာမှမစင်စားမဲနဲ့မျက်စိမိတ်စွတ်ယုံလိုက်တာမှအနေရများတာကဲဒီနေ့ပြောသွားတာလေးတွေကတော့လူတွေကဘာကြောင့်လူအများနောက်လိုက်ကြလဲဆိုတဲ့သဘောလေးတွေပေါ့ဗျာလူတဘာဝအရာဟိုဖြစ်နေတဲ့ဒီသဘောလေးတွေကိုတေချာသိထားပြီးတော့အခုခေတ်လိုလိန်လေလှည့်စားတာတွေအရန်များတဲ့ကာလာကြီးထဲမှာလူများနေတိုင်းအမှန်မဟုတ်ဘူးဆိုတာရဲ့ဒီလိုလူတဘာဝကိုအတုံးချပြီးတော့လှုပ်ရှားနေကြရဲ့မတူတော်တွေရှိရဲဆိုတာကိုတေချာလေးသတိထားကြအောင်တော့ပေါ်တာတို့ ကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ခလုတ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးကြပါဦးကဲပြန်တွေ့ကြမယ်ဗျ